ကျွန်တော်တသက်မှာဒီလိုလူလူဟာဒီခါပဲကြုံပါပဲအဲ့ဒါသားမောင်ဆဲလဲငယ်ငယ်တုန်းကငါးနှစ်သားအရွယ်တုန်းကဆိုရင်အင်းစိန်ပရတိတရာမဖုံးကြမှာကထိန်ခင်းမှုပါအဲ့တော့လဲတော်တော်လေးစီကားပါလဲကိုတုန်းကကထိန်ခင်းနေဆိုတာဒီလောက်အကုန်ကြမမြားဘူးပေါ့လေသားမိတော်ရှိပါလဲသမီးပေါက်တယောက်ထောင်းပါမင်္ဂလာပါကျွန်တော်ကတော့သေးသန့်ရှင်စိန်လင်းခေါ်ဥတိုတက်လို့နာမည်ထပ်ပြီးတော့တိုတက်နာမည်လေးထပ်ပြီးဖြည့်စွတ်ထားပါတယ်ဒီကနေ့ကတော့ကျွန်တော်ရန်ကုန်တိုင်းတွန်တင်းမြို့နယ်မှာရှိတဲ့ကျောင်းတက်ပရိယတိစာတင်တိုက်တွင်မှာပေါ့เนาะရှင်လောင်း131ပါးပြုလက်ဒီရဟန်းခံပွဲကြီးဖြစ်ပါတယ်ခင်ဗျာအာဒီကျောင်းလေးမှာပေါ့เนาะဒီလိုလှူဒါန်းရတဲ့အကြောင်းရင်းအားကြတော့ဒီနေ့က17ရက်17လ2023ဆိုတော့ဒါ17ဆိုတဲ့ခဏလေးနဲ့ပေါ့เนาะ17မီငိမ့်စီချင်ပါတယ်အဲ့ဒါကြောင့်မို့လို့မောင်ရင်လောင်းလေးတွေဆိုရင်လည်း131ပါးကိုကျွန်တော်ရှင်ပြုထားတာပေါ့เนาะအဲဒီမောင်ရင်လောင်းလေးတွေအကုန်လုံးကမိဘမဲ့ကလေးလေးဖြစ်ပါတယ်သူတို့ရဲ့ဒီမိဘတွေကိုစားပေါ့เนาะကျွန်တော်နေပြီးတော့အာရှင်ပြုတ်တဲ့ဒီတကာအနေနဲ့ပေါ့เนาะသာသနာအမွေကိုခံပေးတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီမောင်ရင်လောင်း131ပါးရဖို့အတွက်ကကြတော့ကျွန်တော်လည်းလိုက်ပြီးတော့မစူဆောင်းနိုင်ပါဘူးဒီပွဲကြီးတစ်ခုလုံးဖြစ်မြောက်ဖို့အတွက်ကိုကျွန်တော်ပေါ့เนาะအမေစောကနေပြီးတော့ဟိုအပင်ပန်းခံပြီးအကုန်လုံးစီစဉ်ပေးပါတယ်ကျွန်တော်ဖြစ်ချင်တဲ့အလူအကျိုးအကြောင်းလေးကိုပဲအမေကိုတိုင်ပင်နေသူကတော့ဆရာတော်ကြီးကိုတိုင်ပင်နေဆရာတော်နဲ့အမေတို့တိုင်ပင်ပြီးတဲ့ခါကျတော့ဒီမောင်ရင်လောင်းလေးတွေကိုပေါ့နော်မိဘမဲ့အကြောင်းနေရာနေလိုက်ပြီးတော့စူးစီးပြီးတော့ဒီနေ့ပွဲလေးမှာလူတန်းဖြစ်သွားတာပါခင်ဗျကျွန်တော်ကမှအလှအမျိုးမျိုးကိုလူခဲ့ဘူးပါလေပေါ့နော်ဒီလိုမျိုးရှင်လောင်းနေအများကြီးလူတန်းနဲ့အလှကဒါပထမအဦးဆုံးလူဘူးတာပါလူတော့မယ်ဆိုပြီးစပြီးတော့ဖုံဖုံတို့နဲ့တိုင်ပင်ကလေးကစိတ်ထဲမှာပီတိဖြစ်ရတယ်ဒါမဲ့ဟိုအဲ့တုန်းကမမြင်ရသေးတဲ့ပီတိပဲပေါ့နော်တကယ်တမ်းဒီနေ့လိုမျိုးရောက်လာတဲ့အခါကျတော့သူတို့ကိုဒါရှင်လောင်းဝတ်စုံလေးတွေနဲ့ဝတ်လိုက်တဲ့အချိန်မှာလည်းရင်ထဲမှာအယမ်းကြည်နူးမိတယ်ပြီးတော့ကျွန်တော်တို့ဖျားပေါ်ပေါ့နော်ရှေ့ဆန်တော်ဖျားပေါ်တက်ပြီးတော့ရှင်လောင်းလှဲ့တဲ့အခါမှာလည်းစိတ်ထဲမှာဝမ်းနဲ့ဝမ်းသာလိုမျိုးခံစားရပေါ့နော်ခုချိန်ဒီကိုတန်ရတဲ့ဒါလူမျိုးကြီးဖြစ်နေတဲ့အခါကျတော့ဟိုတားရှင်ပြူတဲ့နေရာမှာကိုကမနေဘူးသေးဘူးပေါ့နော်အဲ့တဲကြောင့်မို့လို့ကိုကိုတိုင်းမိဘနေရာမှာမနေဘူးတော့ညာလေဒီမောင်ရင်လောင်းလေးတွေမှာအဖေတွေမိတွေမရှိကြဘူးဆိုတဲ့အနေထားလေးတွေမှာသူတို့စိတ်แทရရနေပြောเนาะဟိုမိဘလိုမျိုးကျွန်တော်ခံစားလိုက်တဲ့အခါမှာဝမ်းလဲဝမ်းနေတယ်ပြီးတော့ဝမ်းလဲဝမ်းတာတယ်ပေါ့เนาะဒီမိဘတွေအကောင်လုံးလဲသူတို့ရဲ့သားတွေဒီလိုမျိုးကိုရင်ဘဝကိုရောက်နေတဲ့အခါမှာမြင်နိုင်ပါစေသိနိုင်ပါစေလို့ကျွန်တော်စိတ်แทရနေပြီးတော့လဲပြောတယ်အမျှတွေလဲပေးဝေတယ်ပေါ့เนาะဘာဖြစ်သူတို့မသိနိုင်တော့တဲ့ဒီသားလေးဒီသာသနာ့ဘောင်တွေကိုရောက်နေတဲ့အချိန်မှာဒီလိုလေးကုသိုလ်လေးတော့ရစီချင်တာပေါ့เนาะအဲ့အတွက်ဒီရှင်လောင်းလဲနေတဲ့အချိန်မှာလည်းအရန်ကိုကြည်နူးမိတယ်အခုလိုမျိုးဒါသင်္ကန်းလဲလိုက်ပြီးသင်္ကန်းလေးတွေဝဲပြီးတော့ကိုရင်လေးဖြစ်သွားတဲ့အချိန်မှာပို့ပြီးတော့ဒီရှင်လောင်းလေးတွေဘဝနေမှာကိုရင်ဘဝရောက်တဲ့အခါမှာတကယ်ကိုကြည်ညိုစရာကောင်းတဲ့မောင်ရင်လောင်းလေးတွေကနေမှာကိုရင်လေးဖြစ်သွားတဲ့အတွက်ကြောင့်မလို့ပေါ့เนาะစိတ်ထဲမှာတော့ရည်ရွယ်ထားတာပေါ့ဒီကိုရင်လေးတွေမထွက်တော့ဘဲနဲ့လူမထွက်ဘဲနဲ့ပေါ့เนาะဆက်ပြီးတော့ဟိုနှစ်နဲ့ခြေပြီးတော့ဝစ်ပြီးတော့ဦးစင်းဘွားတွေရောက်တဲ့အထိပဲဝစ်စီခြင်းနဲ့ဝစ်မဲ့အရေးအတွက်တွေရှိမဲ့ဆိုရင်လည်းကျွန်တော်အနေနဲ့ပေါ့เนาะယဟန်ခံပေးဖို့အတွက်ကျွန်တော်ရည်ရွယ်ထားပါတယ်ခင်ဗျာဒီနေ့ရှင်လောင်းလေးတွေမှာဆိုလို့ရှိရင်အသက်ရွယ်ကအဆုံးပါတယ်ခင်ဗျာပုစီလေးကနေစပြီးတော့ပေါ့เนาะဟိုဖို့သူတော့အရွယ်လောက်လေးလည်းကိုရင်ဘဝကိုအခုဝင်လာတာရှိတယ်ပြီးတော့ဟိုနောက်ဆုံးလူမျိုးဘဝင်ခါနီးညီလေးတယောက်လည်းပါတယ်ဆိုတော့အရွယ်တွေကအစုံပဲပါပါတယ်ခင်ဗျာဟုတ်ကျွန်တော်ကပေါ့နော်ဘဝမှာရည်ရွယ်ထားတာကအလှမျိုးစုံကိုလှူဒန်းသွားမယ်ပေါ့နော်ဟိုလိုအပ်တဲ့နေရာလေးတွေကိုလှူခြင်းနဲ့ပြီးတော့ကိုတိုင်းကလည်းဗုဒ္ဓဘာသာတယောက်ဖြစ်နေတဲ့အခါကျတော့ဒီဖခင်ရဲ့အဆုံးအမတွေကိုနာခံတဲ့အခါမှာဖခင်ကပြောတယ်ပေါ့နော်ငါဖခင်မရှိတော့ပင်မဲ့ပေါ့နော်ဖခင်ကိုစားဒါတန်ဃာတွေကိုဆက်ပြီးတော့သာသနာကိုထိန်းသိမ်းဆောက်ရှောက်ဖို့အတွက်ကိုဒါထားခဲ့ပေးတယ်ပေါ့နော်အဲ့အတွက်ဒီဖခင်တရားတန်ဃာမှာတရားဆိုတော့ကျွန်တော်တို့ကိုးကွယ်တဲ့တရားတွေကိုမြတ်စွာဘုရားဟောကြားခဲ့ပေမဲ့ဒီတရားတွေကိုကျွန်တော်တို့ပုထုဇဉ်လူသားတွေကိုနားလည်ဖို့သိဖို့အတွက်ကိုဆိုတော့ကြာရှင်တော့ဒါပြန်ပွားဖို့အတွက်ကတန်ဃာဆိုတာမဖြစ်မနေလိုအပ်ပါတယ်အဲ့ဒါကြောင့်မလို့တန်ဃာတွေရှိမှသာသနာကိုဆက်ပြီးတော့ကာကွယ်နိုင်မှထိမ့်သိမ့်နိုင်မှစောင့်ရှောက်နိုင်မှဖြစ်တယ်ဆိုတော့သိလာရတဲ့အခါကျတော့သာသနာဘောင်ထဲမှာအခုဆိုလို့ရှိရင်စိုးရိမ်စရာတွေဘာတွေရှိလာပြီလဲဆိုတော့စာတင်တိုက်တွေမှာစာတင်သားတွေအရန်နေပါလာတယ်ပေါ့နော်ဟိုအနောက်ဒီအနော်ယထာဖောင်ဒေးရှင်းမှာတည်ထောင်ထားတဲ့ဖုံဖုံကြီးရဲ့ဒီသာသနာအမွေခံပွဲမှာလည်းကျွန်တော်ကရဟန်းတစ်ပါးကိုဟိုရာသက်ပံပေါ့နော်တန်ကဒီဘယ်လိုပြောမလဲဆိုတော့တကာအဖြစ်ပေါ့နော်
လူတန်းထားတဲ့အခါမှာအဲ့တုန်းကတိခရရတဲ့အတိလေးတစ်ခုကဘာလဲဆိုတော့ဒီမြန်မာနိုင်ငံမှာရှိနေတဲ့ဘုံကြီးကျောင်းတော်တော်များများစာတင်တိုက်တွေမှာဒီနော်ဆိုလို့ရှိရင်ဒီတန်ဃာတွေအများကြီးရှိခဲ့ကြတယ်ဒါပေမဲ့အခုဆိုတဖြည်းဖြည်းနဲ့လူထွက်ကုန်ကြပြီလူဝိလဲကုန်ကြပြီဆိုတော့ဒီကျောင်းတိုက်တွေမှာကျောင်းနိုင်တပားနဲ့တန်ဃာအ ਨੇ ချင်းပဲကြံလာတယ်ဆိုတော့ information ကိုသိလာခါမှာယင်းထဲမှာအရင်ကစိုးရိမ်မှုတွေဟိုတောကမှုတွေဖြစ်လာတယ်ဘာလဲဆိုတော့ကျွန်တော်တို့အခုခက်ကဒါနီးပညာခက်ကိုရောက်လာတဲ့လူငယ်တွေတော်တော်များများက online ပေါ်မှာအချိန်တွေကုန်လာကြတဲ့ခါကျတော့ဒီ IT ပညာရဲ့ဆွဲခေါ်မှုနဲ့လူငယ်တွေကသာသနာ့ဘောင်ထဲမှာနေရင်တောင်မှအခုဆိုလို့ရှိရင်တခါကြလို့ရှိရင်ပေါ့နော်ဟိုလို့ပြောမလဲဆိုတော့ IT နီးပညာကိုအလွဲသုံးစားလုပ်ပြီးတော့မှားယွင်းမှုတွေကိုကြုံတွေ့လည်းရဲ့ဒီပုံကူတချို့တွေ့ရတယ်ပေါ့နော်အဲ့ဒါကြောင့်မို့ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ဒီတန်ဃာတွေနဲ့ပါလာတဲ့စာတင်တိုက်တွေမှာတန်ဃာတွေများပြားလာဖို့အတွက်ဘာလို့အပ်လဲဆိုတော့ဒါသာသနာကိုတကယ်နားလည်ပြီးတော့တရားကိုတကယ်သိမြင်ပြီးတော့ချစ်ပြီးတော့ပေါ့နော်သာသနာမှာမှု့လျော်မဲ့ကိုရင်လောင်းလေးရာနေတစ်စက်ရှင်သာမဏေလောင်းဦးစင်းလောင်းတွေဖြစ်လာဖို့အတွက်အရန်လိုအပ်ပါတယ်ဒီဥပဇင်းဘဝမှာတဲမှာတကယ်ကိုတရားကိုနှင်းနှင်းချိုက်ချိုက်ကြင်ကြံပြီးတော့ပေါ့နော်ဟိုတိုင်းတိုင်းဆောက်ရှောက်သွားဖို့အရန်ကိုလိုအပ်လာပါပြီအဲဒီရပိုင်းတက်မှာတော့မှာပေါ့နော်ကျွန်တော်လိုင်းပေါ်မှာမြင်တွေ့ရတယ်တချို့ TikTok တွေမှာဆိုလို့ရှိရင်ဒီသင်္ကန်းဝင်းနဲ့ TikTok ဆော့နေတာလည်းတွေ့ရတယ်ပေါ့နော်ဒါတွေဒီတကယ်တမ်းကျတော့ဟိုအသာသနာကိုညှိုးနှမ်းစေတဲ့ကိစ္စမျိုးတွေဖြစ်တယ်ပေါ့နော်ဖျားမကြိုက်တဲ့ဒီကခုန်ချင်းတွေကိုလည်းတချို့နားမလည်ဘူးလားတော့မသိဘူးဖြစ်နေကြတာတွေစိတ်ထဲမကောင်းဘူးပေါ့အဲ့ဒါကြောင့်မို့လို့အခုဆိုရင်ဒီ Anoyata Foundation ကဖုံဖုံကဆိုလို့ရှိရင်ဒီကျောင်းနိုင်ဆရာတော်တွေအတွက်ဘလို့အုတ်ချုပ်အောင်လဲဆိုတော့ဒီတန်ဃာတက္ကရိုလ်ကြီးကိုပေါ့နော်ဗုဒ္ဓတက္ကရိုလ်တန်ဃာတက္ကရိုလ်ကြီးကိုပြင်ဦးလင်မှာဖုံဖုံကတိစောင့်နေတယ်ဆိုတာလည်းသိရတဲ့အတွက်အရန်လည်းကောင်းတယ်ဒီရွယ်ချက်လေးပေါ့နော်ဟိုကျောင်းနိုင်တပားဖြစ်လာပြီဆိုလို့ရှိရင်ကိုယ်ကျောင်းထဲမှာရှိနေတဲ့ကိုရင်လောင်းလေးတွေပြီးတော့ဦးစင်းတွေကိုသာသနာထဲမှာဘလို့မွေ့လျော်အောင်သာသနာကိုဘလို့ကာကွယ်စောင့်ရှောက်မလဲဆိုတဲ့အရာတွေတရားဘလို့ကျင့်ကြံမလဲဆိုတာအကုန်လုံးကိုအနော်ဒါဖောင်ဒေးရှင်းရဲ့ဖုံဖုံကိုယ်တိုင်ကပေါ့နော်တင်ကြားပြသပေးတော့မယ်အစီအစဉ်ကြီးရှိတဲ့အတွက်ကြောင့်အရန်လည်းကောင်းတယ်နှုတ်မို့ဆိုလို့ရှိရင်တဖြည်းဖြည်းနဲ့အမားတွေများလာရင်အမှန်ဖြစ်သွားတဲ့ခေတ်ကြီးထဲမှာဒီလူတိုင်းလူတိုင်းဖုန်းတွေကိုစီသုံးလာတဲ့အပေါ်မှာပေါ့နော်ဒီ IT နည်းပညာကြောင့်ခုနလိုမျိုးTikTok တွေမှာသင်ကန်းဝိတွေနဲ့ကခုံပြီးတော့လှုပ်ဆောင်နေတာတွေကအရန်ပဲစိတ်မချမ်းမြေ့စရာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကိုရင်လောင်းလေးတွေဘဝမှာတဲ့ဟိုကတကယ်သာသနာအစ်စ်ကိုနားလည်ပြီးတော့ဦးစင်းဘဝတွေရောက်လာပြီးတော့ဒီသာသနာကိုကာကွယ်ထိန်းသိမ်းစောင့်ရှောက်မဲ့သာသနာအာဇာနည်ကောင်းတွေကိုမွေးထုတ်ဖို့အတွက်ကအရန်ကိုဒီဘက်ခင်မှာအရေးပါတဲ့ခန္ဓာဖြစ်လာပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဗုဒ္ဓဘာသာဗမာလူမျိုးတွေအနေနဲ့ဆိုလို့ရှိရင်တန်ဃာတွေကိုကျွန်တော်တို့တည်တည်ချာချာလေးကိုးကွယ်နိုင်ဖို့အတွက်သာသနာကိုစောင့်ရှောက်ဖို့အတွက်ဆိုလို့ရှိရင်တော့ဒီလိုမျိုးဒီသာသနာဘောင်ထဲမှာမွေးလျော်ဖို့အတွက်ပေါ့နော်ကျွန်တော်တို့အများကြီးထိန်းသိမ်းစောင့်ရှောက်သွားမယ်လို့ကျွန်တော်ကတော့ခံယူထားပါတယ်ခင်ဗျ။ဟုတ်ကဲ့ပါကျွန်တော်ကဒီရွယ်တိရှာခဲ့တဲ့ပတ်စံတွေထဲမှာကျွန်တော်ရဲ့တမအာဇီဝကြတဲ့ချွေးနှဲစာတွေနဲ့ပဲကျွန်တော်ရှာစားခဲ့တယ်ကျွန်တော်ဘဝမှာလိန်ထားခြင်းခိုးထားခြင်းဖွက်ထားခြင်းဘာတစ်ခုမှမရှိခဲ့ဘူးကျွန်တော်တမအာဇီဝဖြစ်မဲ့အလုံးမှန်တည်းများအကုန်လုပ်ခဲ့တယ်ပေါ့နော်အဲ့ဒါစိန်လင်းလို့ပြောလိုက်လို့ရှိရင်ဟာဒီကဟိုအားလဲလုပ်တယ်ဒီအားလဲလုပ်တာလူတွေကအကုန်လုံးအဆုံလုပ်တယ်လို့ပြောကြတာပေါ့နော်ဟုတ်ပါတယ်ကျွန်တော်အလုံးအဆုံလုပ်တယ်ဆိုတာကကျွန်တော်ဟိုတမအာဇီဝလုပ်တယ်ရရလာတဲ့ချွေးနှဲစာတွေကိုကျွန်တော်မိဘတွေကိုကျွန်တော်ကျေးဇူးဆက်တယ်ကျွန်တော်လိုအပ်နေတဲ့ဒါခုနှစ်သားသမီးကိုလှူဒန်းနေအခုလိုမျိုးဘာသာရေးနဲ့ပတ်သက်လို့ကျွန်တော်လှူဒန်းဖို့အတွက်ကျွန်တော်စီးပွားရှာတာပါအဲ့ဒါကြောင့်မို့လို့ကျွန်တော်လှူတဲ့အလှူဒန်းကမွန်မြတ်တဲ့အလှူပဲဖြစ်ပါတယ်ခင်ဗျာအခုလက်ရှိမှာကျွန်တော်အခမ်းအနားမှုအဖြစ်လဲဆက်လက်ပြီးတော့ဆောင်ရွက်ပေးလျက်ရှိပါတယ်ပြီးတော့ကျွန်တော်တို့သတို့သမီးလေးတွေကကျွန်တော်နဲ့မိတ်ကပ်ပြင်ကျင်နေဆိုပြီးလာအပ်တဲ့ဒီပွဲတွေကိုလည်းကျွန်တော်မိတ်ကပ် artist အနေနဲ့လည်းလိမ့်ပေးဖြစ်ပါတယ်ဒါအပြင်အခုဒီဝါကျွတ်တဲ့အချိန်မှာကျွန်တော်မင်္ဂလာတော်ဝင်ခမ်းမအခုဒီဝါကျွတ်တဲ့အချိန်မှာကျွန်တော်တော်ဝင်နန်းဆိုတဲ့မင်္ဂလာခမ်းမလေးလည်းအစ်စ်ဖွင့်လှစ်ထားဆိုတော့ကျွန်တော်ခမ်းမမှာမင်္ဂလာလာဆောင်တဲ့တချို့သတို့သမီးတွေကကျွန်တော်နဲ့အခမ်းအနားမှုလုပ်ခြင်းနဲ့ကျွန်တော်နဲ့မိတ်ကပ်ပြင်ခြင်းနဲ့ကျွန်တော်စီရဝစ်ဆောင်ဝစ်ခြင်းနဲ့ကျွန်တော်စီမှာရှိရဲ့ရိုက်ကူးရေးနဲ့လက်ပုံပြီးတော့ရိုက်ခြင်းနဲ့ဆိုရင်ကျွန်တော်အခုရိုက်ပေးဖြစ်တည်ပါတယ်ခင်ဗျာဟုတ်ကဲ့ပါမင်္ဂလာခမ်းမနာမည်ကတော့တော်ဝင်နန်းဆိုတဲ့အမည်လေးနဲ့မင်္ဂလာခမ်းမကိုကျွန်တော်ရွှေလုံဖျားလန်မဟာဝိဇ္ဇဖျားကြီးထဲမှာရှိတဲ့ဝန်ထမ်းမှာကျွန်တော်မင်္ဂလာခမ်းမလေးတစ်ခုကိုဖွင့်လှစ်ထားပါတယ်ခင်ဗျာဟုတ်ကဲ့ပါအခုလောလောဆယ်တော့စိန်လင်းဆိုတဲ့နာမည်နဲ့ပဲကျွန်တော်အလုပ်တွေရှိပါတယ်အဲ့တော့စိန်လင်းကောဥတိုတက်ဆိုတဲ့အမည်လေးနဲ့ကျွန်တော်ကိုလာအပ်လို့ရပါတယ်ခင်ဗျာနောက်ထပ်မင်္ဂလာဝန်ဆောင်မှုလုပ်ငန်းလေးထပ်ပြီးတော့လုပ်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့မင်္ဂလာဝန်ဆောင်မှုလေးတွေပေါ့နော်ဟိုလုပ်ဖြစ်တဲ့အချိန်ကျရင်အတိပေးတော့မှာပါကျွန်တော်တသက်မှာဒီလိုအလှူဟာဒီခါပဲကြုံမှာပဲ
့ဒါမောင်ဆယ်လေးငယ်ငယ်တုန်းကငါးနှစ်သားအရွယ်တုန်းကဆိုရင်အင်းဆိုင်ပရတိတရွာမှာဖုံးင်းကြောင်းမှာကထိန်ခင်းမှုပါအဲ့တော့လည်းတော်တော်လေးစီကားပါလေကိုတုန်းကကထိန်ခင်းတဲ့ဆိုတာဒီလောက်အကုန်ကြမများဘူးပေါ့လေဒါမိတော်ရှိပါလေသမီးပေါင်းတယောက်ထောင်းမှာဖေမေကတော့အိမ်တော်ပြည့်တဲ့ကျင်းတော့ဒါတော့အိမ်တော်ပြည့်တော့ဘူးအဖေမေပဲစကြောတော့မယ်အဲ့ဒါအသက်40တော့ရောက်ပြီယူဖို့မစင်သားတော့ကျွန်တော်စိတ်ထင်ရတော့မိဘနှစ်ပါးမရှိအချင်းမှာဒီကြောင်မှာပဲဟောယူဖို့မလာတော့မသိဘူးပေါ့လေတစ်ချိန်ကျအားလုံးထားခဲ့ရမှာပဲဖျားပေးတော့ပဲကျွန်တော်တို့အသက်ရှင်မှာအဲ့အဒီကတန်ဖျာမှာကိုယ့်ရဲ့ဟိုကုသိုလ်ပါဝါတာနာမျိုးစိချအဲ့လောက်ပါပဲကျေးဇူးတင်ပါကျွန်တော်ရဲ့အဖေနဲ့မိကအခုလိုမျိုးပေါ့နော်လူသားသူကြားထဲမှာကျွန်တော်တို့သူတို့ချီးမွမ်းတာအသိလုံးလေးမရှိပေါ့နော်အခုတော့ဒီအစီအစဉ်မှာအင်တာဗျူးနေနေသူစိတ်ထဲမှာအရန်ကိုပီတိဖြစ်လို့လာပြောတာပေါ့နော်ပုံမှန်သူတို့ဘတော်မှကျွန်တော်ကောင်းတယ်လို့အမြဲတမ်းမပြောဘူးဒါပေမဲ့ကျွန်တော်ကြွယ်ရာရရင်တော့သူပြောတယ်သူတို့မိတ်ဆွေနဲ့တွေ့လို့ရှိရင်ကျွန်တော်ကဘလို့မိဘကိုကြွေးမွေးဆောင်ရှောက်တယ်ဆိုတော့အမြဲတမ်းပြောတယ်ပေါ့နော်အဲ့ဒါကြောင့်မို့ငငယ်လေးတည်းကအဖေတွေအမေတွေကနေပြီးတော့ကျွန်တော်ကိုလိမ္မာရင်ကျေးအောင်လူတော်လူကောင်းဖြစ်အောင်သင်ကြားပြသပေးခဲ့တဲ့ကြောင့်မို့ဒါလည်းကျွန်တော်ဒီချိန်မှာလူတော်လူကောင်းတယောက်ဖြစ်နေတာပါအဲ့ဒါကြောင့်မို့လို့ကျွန်တော်ကိုလူဖြစ်ခွင့်ပေးပြီးတော့အသိပညာတွေအသက်ပညာတွေကိုသင်ကြားပေးခဲ့တဲ့ကျွန်တော်ရဲ့အဖေနဲ့အမေကိုဒီနေ့နေပြီးတော့အရန်ကိုကျေးဇူးများကြီးတင်ပါတယ်အဲကျွန်တော်အသက်နဲ့ခန္ဓာတည်မြဲနေတွေ့ရကျွန်တော်အဖေနဲ့အမေကျွန်တော်ကျေးဇူးဆက်သွားပါပါခင်ဗျာဟုတ်